ချင်းကပိုင်ဆိုင်ခဲ့သမျှအိမ်မက်တစ်ခုလိုသာတကယ်ဆုံးရှုံးခဲ့ပြီလားအမေတွေရင်ထဲချီခွဲကံကြမ္မာရဲ့အပြောင်းလဲတွေတိုင်းရင်ဆိုင်ပြရင်လေဟဲ့ငါတို့ဆုံးမဘူးရှိမလဲပြန်ဆုံးခြင်းလဲမရနိုင်မှငါတကယ်သိရဲ့